ရယနေ့သာသနာနေ့2552ခုနှစ်ကောဇာတက္ကရေ1380ပြည့်ခုနှစ်တဇောင်းမုံလာပြည့်ကျော်33ရက်နေ့ခရစ်တက္ကရေ2008ခုနှစ်နိုဝင်ဘာလ25ရက်နေ့ရန်ကုန်မြို့မောကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးဓမ္မရည်သားကြီးအတွင်း၌စွန့်တကားစွန့်အမအလူတကားအလူအမဓမ္မဒါနကုသိုလ်ရှင်အတိတ်တို့ဤပစ္စယနုကဟာကိုခံယူကဝိဟဝိသလူငယ်မောင်မယ်အပေါင်းတို့ဤလုံအားဒါနကိုခံယူလျက်အမှုဆောင်ကော်မတီလူချင်းမင်းများမှဦးဆောင်ပြီးနှစ်စင်မပြတ်လားစင်မပြတ်စည်ရင်ချင်းပါပြုလုပ်အပ်သောမောဂဝိပဒနာ10ရက်အတိတ်တန်အလုတ်တင်အလုတ်ပေးအထူးတရားစခန်းပွဲကြီး၈ရက်မြောက်သောနေ့ဤ၈ရက်မြောက်သောနေ့ဘုဤနတ်နတ်ပိုင်9နာရီမှ10နာရီချိန်တိဟောကြားအပ်သောနိဒန္နဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မတက္ကနီပါဠိတော်ဝေသုဒ္ဓိမေအထကရာနဲ့မဟာတိကမဟာတတိပိဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းပဋိစ္စသမုပ္ပါဒ်သင်္ဍအမတ်ရှိတရားတော်ဤတရားတော်ကြီးကိုမဟောကြားသိမည်မနာကြားကြသိမည်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွဋ်ထန်တပ္ပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖြားဖြားကရောလိုက်ကြပါအောင်စုနမောတတ္တသဂ္ဂဝါတောနမမနမုဒ္ဒတာနမောတတ္တသဂ္ဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တသဂ္ဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယောနာသူပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချကျေးဇူးတော်အရှင်အရဟန္တတဆူဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမထားပြီးဟောချနာကျမ်းမှာဖြစ်လေတော်ချောင်းဆရာတော်ဘုရားကြီးရေသာတည်ကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြားဖြားရပ်ပပူဇော်ပြီးတရားဝယ်စလိုက်ကြရအောင်ဘုလားနဲ့များသစ္စာနဲ့ခုလုံးမဲ့လက်အုပ်ခြေကလေးချထားမြတ်တော်ဣရိယာပုတ်ပြင်စိတ်ချမ်းသာတယ်လို့ထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတပါစိတ်မသွားပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ယောဂီတို့ဘုန်းကြီးတို့တတ္တဝအနန္တသုခတိဒုက္ခတိတန္တရာဝေဩကမျောခြင်းနိုင်မျောလက်ခြင်းနိုင်လက်ရတာတခြားရဲ့တတ္တိလားဝတ်သုံးပါးရဲ့တတ္တိလားဘာကြောင့်ဝတ်သုံးပါးနဲ့လက်လဲတာကိုတန္တရာဝေဩကလို့မပြောလားပြောလားဟေ့ဘာကြောင့်တန္တရာဝေဩကကတန္တရာပင်လဲပြင်းတန္တရာပင်လဲပြားလို့မသုံးလားသုံးလားဟေ့ဒါကြောင့်မလို့သန္တရာဝေဩကမှာဘုန်းကြီးတို့ယောဂီတို့ကျင့်လည်ရတဲ့နေရာမှာ
Ojin so natin so tejin so na. Bwa dan bwa la di o na te bwa di chi mano ya la no ya la e. Ara o na di thakka thakka phi ya da ba le do tantra. O na di thakka thakka phi ni da di ba le e. Saka tantra go pin le so bi da ma ma nai la nai da la. Ara pin le di asain la apya la e.ဒါကြောင့်တန္တရာပင်လေဗျာကြီးကိုအနာကွတ်သိစေခြင်းနဲ့အတွက်မင်းတို့ဝတ်သုံးဝတာလှည့်နေမယ်ဆိုရင်တော့အိုနာတိကဘယ်တော့မှမလွတ်နိုင်ဘူးဆိုတာကိုသိစေခြင်းလို့တန္တရာပင်လေဗျာနဲ့အဝိုင်းကွတ်ကွတ်ထားတယ်လို့မှတ်မယ်နော်။ဒါကြောင့်မလို့ဒီအကွတ်မှာရှိတဲ့ကိုအပေါင်ပေါင်းကြီးကိုဘာရောက်နဲ့ရေးထားရလဲ။အဲ့ဒါတန္တရာပင်လေဗျာဆိုတဲ့အဓိပ္ပာယ်ပဲ။ဘာအဓိပ္ပာယ်လဲ။တန္တရာပင်လေဗျာရဲ့အဓိပ္ပာယ်ဒီလိုရေးထားလို့မှတ်မယ်နော်။အဲ့တော့တန္တရာလေခြင်းလို့လေရလားဆက်လို့လေရလားရဲ့ဟာဒါကဒီအကွက်ကြီးပေါ်မှာထိမ့်ချုပ်ထားတာကတခြားလားအဆက်လားဟာဒါကအဆက်ဘယ်နှပါလဲ၃ပါအဆက်ဘယ်နှပါလဲရဲ့ဒီဘောင်ကြီးကျွတ်ထွက်မသွားအောင်လို့ဒီအိုနာတကြီးလွတ်ထွက်မသွားအောင်လို့ဘယ်သူတခြားကလုတာလားဆက်ထားလားရဲ့အကြောင်းအကျိုးတွေဘာလို့ထားလဲဆက်တာဒါကြောင့်အဆက်မှလည်းဘာလေးနဲ့တောက်ထောက်ထားလို့ဆိုအပြာရောင်နဲ့ဘာနဲ့တောက်ထောက်ထားလဲရဲ့ဒါပြန်တန္တရာအားလုံးရဲ့လက်တက်အရင်ကအလေကောင်တက်တယ်မှာဘယ်သူနဲ့ဘယ်သူတော့ဒါကြောင့်အပြာရောအဝိုင်းရဲ့အလေကောင်တက်တယ်မှာဟဲ့ဒီမှာအဝိဇ္ဇာနဲ့တဏှာကိုထည့်ရတာရှင်းမရှင်းလားရဲ့တိတ်ဆရာကြီးကတိတ်ညံတိတ်ပြေးတာပဲဒါကြောင့်မလို့ဩအယောင်ကိုကိုထည့်ခြင်းတယ်လို့ထည့်ကိုလွတ်ခြင်းလို့ရန်လို့လို့လည်းမဖြစ်ဘူးဗျဆရာတော်ပြားကြီးရဲ့အဓိပ္ပာယ်နဲ့နဲ့ဘုံကကြည်စံတန္တရာပင်လေပြားမှာခင်ဗျားတို့တန္တရာကအစိမ့်မဟုတ်ဘူးဗျာအပြာပြားတယ်ဟဲ့လားရဲ့ဒါကြောင့်မြစ်ပင်လေတန္တရာပင်လေပြားပေါ်မှာတတ္တဝါတွေကပြေးလွှားလှုပ်ရှားမျောကြည့်မြုပ်ကြည့်တလဲနဲ့မမျောလားမျောနေရလားကဲယောဂရုပ်ကတော့အခုတရားဟောတရားနာခန္ဓာဘယ်နှပါလဲခန္ဓာ၅ပါးနဲ့မအိုခြင်းလဲမနာခြင်းလဲမသိခြင်းလဲအိုရနာရသိရတဲ့ပင်လေပြားထဲမှာမမျောလားမျောနေလားဇာတိရေဇရာရေဗျာတိရေမရဏရေဆိုဒီရေတွေရဲ့တိုက်စားမှုကိုမခံရဘူးလားရေဘသူလဲခံရတာခန္ဓာဘသူလဲခံရတာဒါကြောင့်ဒီခန္ဓာကြီးရကြကဇာတိဇရာဗျာတိမရဏဆိုတဲ့ရေတွေရဲ့အတိုက်အစားကိုမခံရဘူးလားဒါကြောင့်မလို့ဘုရားရှင်ကိုရောင်မြတ်ကြီးကိုနတ်သားတစ်ပါးကလျှောက်တာလေဟိုဩဃတရဏတုံမှာသတိလိုက်ပေါ့ကထာနုတ္တမရတဩဃမတရတိအရှင်မရတဲ့အရှင်မရဘလို့ကျင့်စဉ်မျိုးနဲ့တန္တရာဝဲဩဃကလွန်မြောက်ခဲ့ပါတယ်လေဒါမေးတာပဲနော်အရှင်မယားဘယ်လိုကျင့်စဉ်မျိုးနဲ့တန္တရာဝေဩဃကလွန်မြောက်ခဲ့ပါသလဲဖေ။အဲ့လိုမေးတဲ့အခါဘုရားရှင်ကိုရောင်မြတ်ကြီးကငါကွာတဲ့တန္တရာဝေဩဃကလွတ်အောင်လို့အလွန်လဲအာမထုတ်ဘူးတဲ့တက်ကရက်လဲမနေဘူးတက်ကဘာလဲရေရက်ရက်ပြောတက်ကဘာလဲရေရက်လဲမနေဘူးတဲ့နှစ်ကအလွန်လဲအာမထုတ်ဘူးတဲ့နှစ်ကဘာလဲရေဘယ်နှမျိုးပါလဲပြောပြပါရတော့ရက်လည်းမနေဘူးရက်လည်းမနေဘူးဆိုတာကငါးပြအယုံကာမဂုံသာယေတမေစီဝါယေလူမှုယေနိုင်ငံယေဒီအရေးကအရေးအလုတ်တွေနဲ့ငါအချိန်မကုန်ဘူးလို့ပြောတာပဲသာယေတမေစီဝါယေနဲ့အချိန်ကုန်နေတာယောဂီတို့ရေဘာလုပ်နေလဲရက်နေဟိုရက်နေရအောင်ယောဂီတို့ဘုန်းကြီးတို့ကအပြင်းမနေတာလားဝဲဩဃတယ်မှာလားတန္တရာဝဲဩဃဟာဘာနဲ့တူလဲရည်နဲ့တူတယ်။ဘာနဲ့တူလဲ။စည်းစည်းနေတဲ့ပင်လယ်ရည်ပြင်းနဲ့မတူလားတူသလား။အဲ့တော့စည်းစည်းနေတဲ့ပင်လယ်ရည်ပြင်းနဲ့မှမျောနေရတာခန္ဓာဘယ်နှပါလဲ ?5 ပါ။ဟော။ဒီခန္ဓာ5ပါးကအမျောသမားနော်။မျောနေတာယောဂီတို့ရေအဲ့ဒီမှာရည်ကစည်းကတန်တန်လူကမျောနေရတဲ့ခြေထက်ကယောဂီတို့ကမ်းရပ်ဖို့ဆိုတာကူးလဲကူးရမှာပဲ။ခတ်လဲ။အဲ့တော့မကူးမခတ်ပဲနဲ့ယောဂီတို့လက်တွေချေတယ်အသေးအတိုင်းနေလိုက်မယ်ဆိုရင်ဘာဖြစ်သွားမလဲ။မြုပ်သွားမှာ။ဘယ်သွားမှာလဲ။ไอ้กว่าเนี่ยงายัดแล้วไม่หนีวุ๊ะยัดเนี่ยบาเพิ่มมาแหละทีใดแม้ยกรู้ตาเยตะมีซีไว้เนี่ยเฉิงกုံว่าเองบาเพิ่มมาแหละမြုပ်သွားမြုပ်တယ်ဆိုတခြားလားအပယ်လေးပါလားအပယ်လေးပါငားလိမ့်မကန်းနေအစာဖြစ်သွားမင်းဗျရှင်းလိုက်ရေဒါကြောင့်ငါกว่าတဲ့တန္တရာဝဲဩကတန္တရာပင်လဲပြင်ဩနာတေကနေလွတ်မြောက်အောင်လို့ငါဒီတဲ့ยัดแล้วမหนีวပြောပါလားလဲရေငားပြအာယုံကာမကုံနဲ့အချိန်မကုံဘူးလို့ပြောတာဒါကြောင့်မလို့ဒွေမေဘိကဝေအန္တပပစီတေနနာသေဝိတ္တပါဂတမေဒွေယောသယံကမေတုကမ္မသုခံလိကနုယောကောဟိနောကမ္မောပောတုသနိကောနာရိယောနတ္တတဟိတော
ယောသယံအထကိလမဒနယောကဒုက္ခနာရိယအနတ္တနာဟိတောဓမ္မစကပဝတ္တနတုတ်တံမှာဘုရားဟောတာမရှိလားရှိလားယောသယံကာမေတုကာမဒုက္ခလိကနုယောကောကာမေတုငါးပြာအာယုံကာမဂုံဟိုဘုံလူချင်းဒီဘဝလူချင်းဟုတ်လားယေငါးပြာအာယုံကာမဂုံမှာစီးပွားဥစ္စာလူချင်းတောင်းတမမောပြီးတော့မှပြုလို့ဆောင်ရက်ကမှန်တယ်များလို့ဒီယောဂီတို့ယေကောင်းကောင်းလုပ်တာလားရမ်းလုပ်တာလားယေကဲရန်လုတာမှန်သမျှပုံညာဘိသင်္ခါရကုသိုလ်တော်ကုသိုလ်ပဲပေါ့ဗျာဒါပေမဲ့တစ္ဆာမသိတဲ့ကုသိုလ်မှန်များကောင်းကောင်းလုပ်တာလားရန်လုတာလားဟဲ့သိပြီလုတာလားမသိပဲလုတာလားမသိတာကမသိပဲနဲ့ယောဂုတ္တဘုန်းတော်ဟိုပုံဒီဘဝလိုချင်တာကသနာလိုချင်တာကမရမနေဆွဲလန်းတာကဝိနည်းကြည့်တော့ဘာဝတ်လဲကိလေသာဝေါဟောဝိနည်းကြည့်တော့ဘာဝတ်တော့ကိလေသာဝေါကဘယ်နှပါတော့ပြောပါရဲ့တော့သစ္စာလေးပါအမှန်တရားမသိတာကဟောပုံဒီဝလိုချင်တာကမရမနေဆွဲလန်းတာကဟောဝိနည်းကြည့်တော့ဘာဝတ်လဲဒါပေမဲ့ကိလေသာဆိုတာညစ်နွမ်းကြောင်းဟောမြန်မာပြန်ပြီကိလေသာဘာလဲကိလေသာဘာလဲဝတ်ဆိုတာအချိန်ကုန်တာတဲ့ဝတ်ဆိုတာဘာလဲဘယ်ဘဝတော့ကများတစ္ဆာသိကြရတော့ဘယ်ဘဝကမှတစ္ဆာမသိကြဘူးဟုတ်လားယေတစ္ဆာမသိကြလို့လည်းပဲဒီခန္ဓာငါးပါးဒုက္ခတစ္ဆာဖြစ်ပြတရားရဲ့လို့ကိုသိကြလားယေမသိတော့ဒီခန္ဓာကြီးကိုငါကိုငါဟာငါဥစ္စာငါသားငါသမီးငါဆွေငါမျိုးငါပစ္စည်းငါဥစ္စာဒီလိုတွားပြီးတော့မှဆွဲလိုက်လိုက်တော့ငါကိုငါတော့ခင်ရမှာပေါ့ငါသားသမီးငါတော့ခင်ရမှာပေါ့ဟောလာပြီမခင်လားခင်လားခင်လားတခြားလားတဏလားသိခင်လားမသိခင်လားဟိမသိတာကခင်တာကသာသမီနဲ့ပြစ္စောဥစ္စာငါးပြအာယုံကာမဂုံအပေါ်မှာစွဲလန်းတာကဥပါဒံစွဲလန်းတာကကဲဥပါဒံဗျအဲ့တော့စွဲစွဲလန်းလန်းနဲ့ရောက်တော့ဒီသာသမီဒီမြင်ဟမ်ဒီအစင်အတန်အနတ်အရလားတူတူစရာငါးပြအာယုံကာမဂုံအပေါ်မှာစွဲလန်းနေတာတခြားလားဥပါဒံလားဟိကဲဝိနည်းကြည့်တော့ဘာဝတ်တော့ဆွဲလန်းတာများတဝက်တပြက်လားအပြည့်ဝလားဟဲ့အပြည့်ဝခင်မင်းအပြည့်ဝဆွဲလန်းတချို့ကပေဇာနိတိခင်မင်းဆွဲလန်းနေတာလည်းမရှိလားရှိလားအဲတခါကြည့်လိုက်ပါလားတခါအဖိုးကြီးနဲ့အဖွားကြီးအဲ့ဒါအသက်80နှစ်မှ90လောက်ရှိနေအဖွားကြီးကဘက်ကလေးသေးရောအသက်20လောက်ကအိမ်တော်ကြာတာလားဆိုတော့85ဆိုတော့အနှစ်ဘလောက်ပေါင်းတင်ရ65နဲ့ပေါင်းတင်ရတာကိုအဖွားကြီးသေးတော့အဖိုးကြီးခင်မင်းလေးငိုလိုက်တာကျွတ်ကျွတ်ကိုပါလို့ဟမ်းမလဲဘာလို့လို့နဲ့တာတူလိုက်လားအဖွားကြီးရဲ့ပါတဲ့ဟိုတေတော့အသက်ဘယ်လောက်တော့85နဲ့ဘယ်နှစ်နဲ့ပေါင်းသိရလဲအဲ့ဒါကိုပါတဲ့တော့ဟိုးဒါကြောင့်တဏပင်လေခြေတိုင်းကျဲတောက်လေတောက်လေငတ်မပြေဗျအဲ့လိုတငိုတန်းငိုနေတဲ့အခါကျတော့သားရည်သမီးတွေကဖေရဲ့သိချင်းတရားဒီလိုပဲရှိမှာဗောဖေရဲ့သားသမီးစိတ်မချမ်းသာပြေဖေရဲ့ဝိုင်းချော့ပြီးတော့ပြောတရားဟောဒါနဲ့တော်လေးပြောရမှားတဲ့အခါကျတော့ကဲပါကွာတဲ့ငါလည်းမထူတော့ပါဘူးတဲ့တိမ်မဲ့တူတူကတော့ငါ့အတွက်ဂူလေးပါတယ်မလို့ကျွတ်လုပ်ပါတော့ကွာဟာဟန်ကြငါတို့အဖေတော်ဝစားရပြီဗောကလေးတွေကတိတ်ဝမ်းသာတာဗောပဲအဲ့နဲ့ဒါနဲ့အဖေသားတို့ကဂူလို့မလဲဟုတ်ပြီဗျာဝမ်းသာတာဗျာအဖေအခုလိုတရားလေးရတာဝမ်းသာပါတယ်အဲ့တော့အဖေသားတို့ကဘယ်နာဂူလို့ပြရမှာလဲဆိုတော့ဟေးကွာချေချေဦးဝဲလုံလာတဲ့မင်းအမေဂူနာပေါ့ရဲကဲဘယ်နာတဲ့တော့ကဲပါလေအဖေစကြနာပါဆိုတော့ဆိုသွားဂူနာလုပ်ပေးကဲဘောဂူလေးပြတာဖေးဂူပြီးဟာဂူပြီးလိုက်ကြည့်တာဗောကွာလိုက်ကြည့်လိုက်ကြည့်တာတုံတုံညီနေဗောလေဘေးကသားညီနေတွဲလို့ဗောလိုက်ကြည့်ဒီရော့တောင်ဝေးတောင်ဝေးပြတာဖေးပါလုံးမလို့တာနေစမ်းငှက်လွတ်လောက်ခမ်းရှေ့တိုးသွားဂူနှကုတ်ကြည့်တရောင်နဲ့တိုင်းကြည့်တရောင်နဲ့တိုင်းတော့မျက်နှာကွက်ကနေပြက်သွားဟာဖေးပါလုံးဟာကွာတဲ့ဟာကွာဆိုအတန်ကြားလိုက်တော့တောက်ခုတ်ပြီးဟာကွာဆိုဖေးပါလုံးလို့ဆိုတော့တရောင်ကြီးတော့ချားသလားကွာတဲ့ပါတဲ့ခုနှစ်ခုတကောင်ကြီးချားလို့တယ်တကြတချို့တော့ရက်တွေကြည့်လိုက်ပြန်လေခွင်းထဲမှာဂူလေးနှလုံးလုံးရှင်တာတွေ့တယ်မလားတချို့မပေသေးဘူးဟမ်တော့တွေတောင်တွေကိုတခါတော့မြေခွက်ကိုအကျဲကြီးဝယ်ပြီးတော့မှတရုပ်ဆိုပို့ဆိုးသေးတယ်တရုပ်ကလေရှာသမျှမင်္ဂလာဆောင်တဲ့မသားတော့ပဲသူတို့ရှာလာတာမင်္ဂလာဆောင်တဲ့ဂုံကလားမပြောနဲ့တော်တော်ဂုံတာအဲတေပြီးဟဲ့ဆိုရင်လဲကုံလိုက်တာကုံလိုက်တာဟမ်တကယ့်ကိုပဲဟိုပြာဦးကလေးကိုပဲတိမ်မောင်း
20ปีแล้วมาสิละมาปัดแหละกว่ากลือ30 30เนี่ยคงจ้องมาก็ท่าราดิเปียวเอริมาตรุเนี่ยเตตุเนี่ยเล็บยาสิเด้ลูกไอ้หลูอยู่ท่าล่ะเปียกายตะตะดาเด็กที่เปียบาดิดิเลยเฮ้บวชกูเด้บวชเปียงเนี่ยอัตตะตั่วเด้ဆိုတော့ဒီอายุတွေเนี่ยอยู่တော့มากูလုတ်ท่าราดิเลยအဲ့လိုမနိုင်ကြောက်เสียမကောင်းလား ကုန်ကြလိုက်တာအများကြီးကုန်ကြလိုက်တာပဲဟိုတို့ရန်ကုန်လို့ဒေသကတရုတ်တွေကတော့ဒီလောက်မဟုတ်ပါဘူးဖို့တော့မဟုတ်ဘဲတို့ရှမ်းပြည်ဘက်ကတရုတ်တွေကတော့တောင်ကုန်းမှန်တာအကုန်လိုက်ဝယ်တာစီးကြီးကြီးကိုပေးဝယ်တာနောက်ဆုံးမသေးသေးဘူးဂုဏလုံးရှင်းရှင်းသားရောလားအဲ့ဒါဘာရဲ့တတ်တည်လဲဥပါဒံရဲ့တတ်တည်လေဘာရဲ့တတ်တည်လဲဥပါဒံရဲ့တတ်တည်လေအဲ့ဒါမိဘကိုလည်းသားသမီးကပြောတယ်အော်ငါဂ
ကဆွဲလိုက်ပြီးတော့မှသိလဲသိရတော့ပြစ်တာလည်းဖြစ်ရော။ကဲ။အလောင်းကသိတန်အကျိုးတွေကဒဲအိုးဂူကမြေပေါ်ဆိုတာလိုပဲ။ကဲ။ဂူကမြေပေါ်တဲ့။အလောင်းကသုတ်တန်တဲ့။အကျိုးတွေကဒဲအိုးတဲ့။ကဲ။ကျောက်ဆရာမကောင်းလားကောင်းလား။အေးအဲ့ဒါတွေဖြစ်ရတာ။အော်ငါဒီလိုလုပ်နေလို့ရှိရင်ဒါရီယာတန်တရာလဲမဲ့ဥနာတိဒုက္ခတွေကနစ်မောမှာပါလားလို့အမှန်တိုင်းသိရလားရေမသိတာကမသိပဲခင်တာကဆွဲလန်းတာကဝင်းမလို့ဆွဲလန်းတာများလူတွေတင်ဆွဲလန်းနေအောင်မင်းနဲ့ဗျသူ့ဘုန်းကြီးတွေလည်းဆွဲတဲ့လူတွေဆွဲတာပဲဟုတ်ကဲ့ကောတီဟိုနိုင်ငံတီဟိုနိုင်ငံမြန်မာနိုင်ငံမှာမဟုတ်မြန်မာနိုင်ငံဘုန်းကြီးတွေတန့်နေတီဟိုနိုင်ငံမှာအဲ့ဒီမှာမနေ့အစောကြီးအာယုံဒီအာယုံဆွန်းလောင်းကြရရောလုံးလိုက်တဲ့ကကြခုနှစ်နှစ်သားကိုရင်ကလေးကလည်းသူလည်းဆုံးခံသွားတာပေါ့တော့အဲ့ဒီမှာဟိုကစံပြုတ်တွေလောင်းလိုက်တာရာခွေးတွေလောင်းလိုက်တာပူလိုက်တာဟောတပည့်ကဘုရကိုရင်လေးကကဲနာခဲ့နာခဲ့တဲ့ကကြအဲ့ဒီမှာကောင်မလေးတယောက်ကလည်းသူကလည်းပဲဆွန့်လာလောင်းတာလောင်းနေတဲ့ကိုရင်လေးကသူတနာသွားတာတနာတဲ့ကကြသူကင်နေကြလက်ကင်မှာအဝါလေးကိုကိုရင်လေးလွှတ်လာခွင်းခွင်းတိပူနေတဲ့ရော့ရော့လက်ကင်မှာအဝါလေးနဲ့ရော့ရော့လက်လက်ခက်လက်လက်ခက်အဲ့ဒါကိုရင်အဲ့လေးခံတော့အာဒါလေးနဲ့တခါလဲသူကအစင်ပြေသွားတာပေါ့ဗျာအစင်ပြေသွားတဲ့အကကြတော့ဒါနဲ့ဟိုဒီနေရာတွေမပြီးဘူးသူတို့ကဒါနဲ့အသက်အတိုင်းဒီလိုနေကြဟိုအဖွားကြီးလည်းအိမ်တော်ကြီးပါလေကြာပါလားဒီဘက်ကလည်းဟိုကိုရင်ကလည်းဥစဉ်ဥစဉ်ကလည်းဘုန်းကြီးပါလေတနေ့နဲ့အသက်က85နှစ်လောက်ဖြစ်ကုန်ရောဖြစ်ကုန်တဲ့အခါကျတော့ဒကမကြီးကလည်းအိမ်တော်လေးပါလေကြာတနေ့တစ်ချေသွားပြီးတော့မှစီဝါရေးအရောက်ဝင်တဲ့တခါတဲ့ညကြီးရရင်းနဲ့ရှားပွေးရုံးကန်နဲ့အစဉ်ပြေးပြီးတော့မှချမ်းသာနေတဲ့သီးမကြီးဖြစ်ဒါနဲ့ကိုရကိုရကိုလာပြီးတော့မှလှူမဲ့တမ်းမယ်ဆိုတော့မှလာလိုက်ရောလာလိုက်တဲ့အချိန်ကျတော့အသက်က85နှစ်ဖြစ်နေပြီဒါနဲ့တန်ဃာတွေနဲ့တခါတည်းလိုပဲစုပေါင်းပြီးတော့မှကျတော့တန်ဃာတွေအများကြီးမြင်တော့ငယ်ဘဝကိုသွားတည်ရတာဆွန်လောင်းပွဲကြီးကိုရှင်များရေတပိတော့ငငယ်တော့ဒီဇာတိသားပါဗျာဇာတိသူပါဗျာတပိတော့ငငယ်တုန်းကလေးတဲ့ဟဲ့ဒီမှာသူက9နှစ်သမီး9နှစ်သမီးရွယ်ဗျာတဲ့အဲ့ဒါဗျာဒီမှာဆွန်လောင်းတော့ဟိုယာကုတရတို့ငငယ်တော့ယာကုလောင်းတာဗျာအဲ့မှာပူတော့လေးတဲ့ကိုရင်ကလေးပြောအရွယ်လေးရှိတယ်ဗျာကိုရင်လေးကလေးတဲ့အဲ့ဒါကပူပူလောင်းလောင်းလေးနဲ့ဗျာအသားလည်းဖူးဖူးလေးနဲ့ဥပရိယကောင်းကောင်းလေးနဲ့ကိုရင်လေးလေးတဲ့အဲ့ဒါတဲ့ဒီခါတဲ့ဟိုပူပူလောင်းလောင်းနဲ့နေရာတန်းခက်နာတဲ့အထွေးတော်ဟာတဲ့ဟိုလက်ကင်ဘွားအဝါလေးကိုတဲ့ဒီလိုအမြဲတမ်းအမြတ်တနိုးသုံးနေတဲ့လက်ကင်ဘွားအဝါလေးကိုကိုရင်လေးလှူလိုက်တာတဲ့အခုအဲ့ကိုရင်လေးကနော်တဲ့ရှိသေးလားဦးစင်းဖြစ်ပြီလားဖုန်ကြီးပြီလားပြန်တော်မူသွားလားလူထွက်သွားလားအိမ်တော်ချလားကာသီးပင်ရောက်ရလဲအဲ့ဒါလေးတဲ့တပိတော်လေးတဲ့အဲ့ဒီကလေးကစပြီးတော့မှသတိတွေရလိုက်တာအခုတတိပဲဗျာတဲ့တန်ဃာတွေကြားထဲမှာမေးတာအဲ့မှာမထေကြီးကနေတယ်မှာဒကမာကြီးဆိုတော့မှတခါတယ်ဟိုခါကြတဲ့ကနေလက်ကင်မှာအဝါလေးထည့်တယ်ဒါလေးလားတိဟိုနိုင်ငံဘုန်းကြီးပြောပါတယ်အဲ့လောက်ကြီးဆွဲတာဆွဲပုံဆွဲပုံများပြတာငငယ်တော့ကတည်းကမင်းကြီးဆွဲနေတာလေအများကြီးရှိလားရှိလားဟေးရှိတယ်ဗျာတချို့ခရီးပန်း၆တွေမပြည့်ရတာတွေကဲမောပန်း၆တွေမပြည့်ရတာတွေစောက်ကြတဲ့ညက်လို့ညံဘူးလေးနဲ့တင်းလို့တဲ့တက်တာလည်းထည့်လို့ထဲဇလုံးနဲ့ပဲလက်များချင်းစိတ်ဝမ်းကွက်သွားတယ်အများကြီးဗျာအယူထတာဘာသာလဲတခြားရဲ့တတိလားဥပဒံရဲ့တတိလားဟေးဟမ်တခါလဲဘုန်းကြီးတစ်ပါးပြန်တော်မူသွားကြည့်လိုက်ပါလားဂရေအောက်မှာတက်တာကြီးဟာရှင်ညာလင်ညာတက်တာကြီးဖွင့်လိုက်တဲ့အခါတက်တာထဲမှာတက်တာအသေးလေးတစ်လုံးဟာဒါအစ်ဒါသေးလေးတော့တော့ခတ်တာပြန်ရိုက်ဖွင့်အဲ့တစ်ဒါသေးတဲ့မှာတကောက်ပါဟာတကောက်ပါကလေးဖွင့်လိုက်တဲ့အခါကျတော့ဂျက်ပါလေးဟာဂျက်ပါလေးဖွင့်လိုက်တဲ့အခါကျဂရိဘာအနီစာလေးနဲ့ထုတ်တာဟာတန်မိုးရှိတာတန်မိုးရှိတာအမွေတော့ရပြီပေါ့ဘေးရလူတွေကအဲ့ဒါနဲ့ဂရိဘာလေးကိုဖွင့်လိုက်တဲ့အခါကျတော့အုံမခွက်ကလေးပြန်လာဟာ
တို့ဆရာတော့ကာကြက်ညက်မမဒီအမုတ်ကဘာလုံးမလဲမသိဘူးဆိုတော့အမုတ်ကလေးဘယ်မောက်တာလေးပလက်လန်ကြည့်လိုက်တော့အတင်းကမှစာလေးကရေးထားတယ်။ဘာရေးတယ်မတ်ချစ်ချစ်ပေးတယ်အမုတ်ခွဲ့တယ်။တငယ်တော့ကစော့ထားတာလေဗျာ။ဘာရဲ့တတ်တိလဲ။ဥမာနဲ့ဘာရဲ့တတ်တိတော့ဥမလေးအဲ့ဒါကြောင့်ပြောတာကကရုံးမှလည်းအသေးနဲ့ပါဆိုတာ။เออๆๆแต่จําอารมณ์มิบะญีโกมังธรรมฤเตจมาตาอุปัตตัญเยตัตติยะหลุดอพุงญีดอพ้าติละบ่ยวยมาเนเน่ฮะล่ะเอปุตตุเสียปุตตุเสียมั้ยอารมณ์อ่ะยอกุรอองมะลิอ่องอ่องอี้นี่เนี่ยนะดอพุงญีดิแลฮึมะลิตุญญากะราโอเกดอกูละตั้วฉินน่ะเบ้ไม่ตั้วลุผิดละเอฮึตุญญาอซาตอดิอาอุเวมะซาน่ะกูละซาฉินน่ะเบ้ถ้าวะตาตุตุโดยะนำไปหาซาฉินน่ะเบ้ถ้าแม้พุงญีสรมาตื่นดอลุอ่องทาล่ะဟုတ်လားအဲ့တော့အစေအနံ့အရတာတွဋ္ဌိစရာဆိုတော့အာယုံ၅ပါးကာမဂုဏ်တရားဒီဘုန်းကြီးလည်းမအောင်ပါလားအောင်ပါလားဒါကြောင့်မလို့ဘုန်းကြီးများပြန်တော်မူတော့ဇန်ဒီကံတော့လို့ဖုန်တိုင်းနော်ဘာလုံးကြီးတွေခွဲရလဲအလုံးကြီးတွေခွဲရလဲအေးအေးအေးဒါကြောင့်မလို့ညမတ်တာတာမတ်တာတာယောဂီတို့ရေဘဝတိုင်းဘဝတိုင်းမှာဩသူ့ဘဝနဲ့သူကတော့မပြောလားပြောလားမဆွဲလားဆွဲလားဒုက္ခသစ္စာမှန်တိလို့ဆွဲရလားမတိလို့ဆွဲရလားရဲ့မတိတာကအဲ့ဒီဘဝကိုခင်မင်ပြောနေတာကဒီဘဝမျိုးနောက်ထပ်ဖြစ်နေတာကဥပါဒံတခြားလားဆွဲလားနလားအေးဝိနည်းကြည့်တော့ဘာဝက်လဲကိလေသာဝကိလေသာဝရဲ့ဘေးနားမှာဘာဝက်တော့ဟောကာမဆိုတာကအလုံးကာမဆိုတာကဝိဆိုတာကအချိန်ကုန်တာဝိဆိုတာကဘာအလုံးနဲ့အချိန်ကုန်တယ်လဲလို့ကြည့်လိုက်တဲ့အခါကျတော့ဘု து သွားတွေ့တော့သင်္ခါရကြည့်ပါကြည့်ပါဘု து သွားတွေ့တော့သင်္ခါရဘယ်နှမျိုးလဲ3မျိုးသင်္ခါရဘယ်နှမျိုးလဲအဲသင်္ခါရ3မျိုးပြောပါလေတော့ပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စာပိသင်္ခါရသင်္ခါရဘယ်နှမျိုးလဲပုံညာကကုသိုလ်အပုံညာကအကုသိုလ်အနိစ္စာကသမထသမထဘုရားပြရောက်ချောင်းကံပေါ့ဗျာအဲ့တော့သမထဆိုတာကုသိုလ်အုပ်စုတဲ့ထဲလိုက်တော့ဟုတ်ပြီနော်များတော့အပြင်ယောဂီတို့ဘုရားတို့အချိန်ကုန်လာတာဉာဏ်အလုလားကံအလုလားရေဒါပြန်တတန္တရာလုံးကဘာအလုံးနဲ့ကြည့်အချိန်ကုန်လာလဲဘာကိုကြည့်အာကိုလာလဲဉာဏ်အလုလို့ရကောင်းမှန်သိရလားဉာဏ်အာကိုရကောင်းမှန်ကောမသိအောင်ဖုံးထားတာဘယ်သူတော့ဉာဏ်အလုနဲ့ကြည့်အချိန်ကုန်ခဲ့တာကဟာအเจ้าမလို့ကံအလုံးနဲ့ကြည့်အချိန်ကုန်ပါလေဆိုတော့ကိုသိစေချင်လို့လို့သင်္ခါရရဲ့ဘေးနားမှာဘာလုတ်ပြတာလဲဝိုင်းပြတာလားဘာလုတ်ပြတာလဲဘာအလုံးနဲ့ကြည့်အချိန်ကုန်ခဲ့တာလဲဒါကြောင့်မလို့ကမ္မတကောမိကမ္မဒါယတော့ကမ္မဗန္တုကမ္မပရိတရဏောယံကမ္မံကရိတန္တိကလျာဏဝပပကံဝါတဲ့ဟုတ်လားရေအင်းကန္တာလင်အမိကန္တာလင်ဗကန္တာလင်မိခိုရကန္တာလင်လျှဲလျှဲရကန္တာလင်အာကိုရကံကျွေးဝမှာပေါ့ကံပေးလှမှာပေါ့ကံပြုသည်မြနူရတာပေါ့ဆိုမိဘဝခန္ဓာကိုဘယ်ပေါ်မှာပုံချတာလဲကံကံမပုံချတာဗျဟုတ်လားကံကျိုးဆွဲရတော့ပဲလိုက်နေတယ်ကံပြစ်ချက်ရမှာပဲယောဂီတို့ခေါင်းချခေါင်းစင်းတော့မှာပြေချင်းစွန်းနဲ့ပြေကြရတာဘောကြလားရေအော်ငါတို့ကံကိုညံနဲ့ထိမ့်ရခေါင်းမှန်းဟောတိကယ်လားဟေးမတိအောင်ဖုံးလာတာကမတိပဲကံအလုတ်ကြီးလုတ်ခဲ့တာကကုသိုလ်တစ်ခုဖြစ်ပေါ်ရတဲ့ကာယကံမပါဘူးလားအဲ့တော့ကာယကံကမ္မဝစီကံကမ္မမနောကံကမ္မဟောစဉ်းစားကမ္မနှမျိုးလဲ3မျိုးဘာလဲကာယကံလုတ်ပြန်တော့လဲသစ္စာတိလုတ်တယ်လားမတိပဲလုတ်တယ်လားဟေးမတိတာကမသိတော့ငါးပြာအာယုံကံကုတ်ပစ္စုပန်စီဝါရေးတက်ချင်တာကတဏှာလေးတဏှာလေးမတက်ရမနေနိုင်တာကသူတို့ဆက်ဆက်လန်းလန်းကြီးလုံနေတာလည်းမရှိဘူးလားအိုးတခါလည်းဘရလူတော်ထောင်းအောင်လို့တဲ့ဟမ်ဟမ်ထောပါသည်ထောင်းအောင်လို့တဲ့ဘာလူရလဲထောပါသည်လူလားမရအောင်မထောပါသည်လူတော့အမဲ့လူလားအစိမ့်လူလားကျဲကျဲပြောအခုမှတိုးတိုးတိုးလုံနေနဲ့မသိတာကြာနာအမဲ့လွယ်လားအစိမ့်လွယ်လားမဲ့တော့ဘာလုပ်စားတော့နေပေါင်းမေးအောင်မထောပါတိဒီတိုင်းကြီးကြိုက်စားသလားနုစီပါရလားကြားရော
ဒီတိုင်းလှီးပြတ်စိတ်တော့တို့စားရလားခြေသေးရလားအော်ကိုယ်လည်းကြတော့နော်ချက်ချက်နန်းနန်းလှုပ်စားတာဖះကြတော့ဘယ်လိုတင်နာလဲကလေးကမျက်စာပြတကဟိုကောင်နားဆဲငဲကြည့်လိုက်မယ်နဲ့မိုးချုပ်ကြည့်လိုက်မယ်ဟာကလေးများတော့ခြောက်တာဟင်နဲ့ဖះဆူးလိုက်မဟာချပြီတို့ဗျာဘယ်တော့မှမဆူမှတ်တာနဲ့ဖះရိုက်လိုက်မဟာဖះမရိုက်ဘူးဟုတ်လားရေတချို့တကားဓမ္မကြီးလေကိုကလေးကို၆တာမယ်မြောက်တာကိုကလေးကိုတော့ပြဿနာမတက်ဘူးဗျာကျွတ်တော့ဘုန်းကြီးလာလာထိတယ်ဗျာအဲ့ဒါကဗျာဥပုသ်တင်များသွားမယ်ဆိုလို့ချင်းဒီမှာပြင်ဆင်မမှန်ကြတဲ့မမေပဲတော့တတလိုက်မှာမလိုက်နဲ့ငါဘလူးစီသွားမလို့တဲ့ခိုင်သူကလေးသူ၆တာရေကျောင်းကဘုန်းကြီးကဘာဖြစ်သွားဆုံးပုံကအေးအေးဒီမှာလက်ကြည့်ဟုတ်ကဲ့ဖះကိုလွတ်လိုက်တာများထောင်းလို့တဲ့ဘာလူတော့ကိုစားတော့ချက်ချက်နနဖះကြတော့ဘယ်လိုလူတော့နောက်ကိုလေထောပတိလူမှဆိုရင်လေနော်ထောပတိရဲ့ဇွန်ရဲ့ဓာရဲ့ပကံရဲ့တကြားရဲ့နှုတ်စီရဲ့ဟုတ်လားနော်အပြည့်အစုံတင်တာကိုရိုက်ပဲ့ကွက်ကိုခွဲစားလို့ပြောနော်လုံးလိုက်ရင်အဲ့လိုကြည့်ပဲထောချင်တာကတဏထောချင်တာကမထောရမနေနိုင်တာကဩဒီတဏဥပါဒာတကယ်ကိလေသာဝေကြည်ပါလားလို့မသိတာကမသိပဲရမ်းလို့တာကလက်ဥကလေးချီပါဇက်ကပုတ္တပုတ္တနဲ့ဆူတောင်းနေတာကဘာဝတ်နဲ့ဘာဝတ်ပေါင်းတာလဲဒါကြောင့်ဖះဆွတော့တဏထောအောင်လို့တဲ့ဘာလူတော့ချာချာဆံရအောင်လို့ဟမ်ဝင်းနေမှာပါလူတော့ကြာစမ်းဟုတ်လားကြီးကြာကြာဆန်ရအောင်လို့ဆိုတော့အခုလက်ရှိရတာခန္ဓာဘယ်နှပါးတော့ဘာသစ္စာလဲခြံနာကျူလားဆင်းရဲကျူလားဘယ်တဲ့ကြာကြာဆန်နေလားဟမ်ဘယ်တဲ့ကြာကြာဆန်နေလားဟိုဘုရားနဲ့တန်ဃာတော်များကသစ္စာတရားဟောတာဘယ်ကလွတ်စေခြင်းလို့တို့ကပဲတဲ့ကြာကြာဆန်နေတာတော့သဘောထားချင်းမတိုက်ဆိုင်နိုင်ဘူးဒါစက်ဟောရံဖြစ်မှာဗျာဒါသဘောထားချင်းမတိုက်ဆိုင်တော့ဘူးလေစက်ဟောလို့ဖြစ်ပါမလားဟင်ရံများဖြစ်နေမလားလို့ပါဟုတ်စေးစားဗျဟင်ကြာကြာဆန်အောင်လို့တဲ့ဘာလူရတော့ကြာဆန်လူသားဗျဟုတ်လားရေထောင်းအောင်လို့တဲ့ဘာလူတော့ထောပတ်ဒီကဲပေါက်ပေါက်ရောက်ရောက်ရှိအောင်လို့တဲ့ပေါက်ပေါက်ဆုပ်တဲ့လူလားဖះကိုဖះကိုပေါက်ပေါက်ဆုပ်တယ်လူသားဗျာကဲကိုလည်းမစားဘူးပေါက်ပေါက်ဆုပ်ငါကြွေးတယ်ဟာလေအဲ့ဒါဘုသူ့သွားလူတော့အဲ့ဒါဖြီးဖြီးမိမိရှိအောင်လို့ဆိုတော့မှအမလေးဘာလို့မှလဲခါဖလားတဲ့ကနေပေါက်ပေါက်ဆုပ်တွေနှိုက်တဲ့နှိုက်တဲ့ဖះမျက်နှာအေးဟဲအေးဟဲဟင်တချို့လုံနေတယ်မရှိလားရှိလားထီထီရောက်ရောက်ရှိအောင်အဲ့ဘာဝဲနဲ့ဘာဝပေါင်းလို့နာလဲဟုတ်ကောပြီလားမေဘေးဗျာဝေးกว่าအောင်လို့တဲ့ဖះကိုဘေးဗျာကြော်လွှားနိုင်အောင်လို့ဘာလူတော့ဖះကြတော့ဖះကြော်လူတာကို့ကြမှာဓာန်ပေါက်နေစားလားကဲလုံးပုံငါကဲစဉ်းစားကြည့်နော်ဒါတွေကယောက်ကလူကုသိုလ်တွေလားအကုသိုလ်တွေလားကဲဘာဝတ်နဲ့ဘာဝတ်ပေါင်းလို့နာလဲသိလိုက်ရလားဟင်ဒါဖြင့်ကိလေသာဆိုတာကညံ့ွမ်းကြအောင်သိကြကြည့်ပါကိလေသာကကာမကအလောက်ကာမကကိလေသာကကာမကကိလေသာကကာမကပေါင်းလိုက်စမ်းမြင်နွမ်းချောင်းအလောက်ပြန်ပေါင်းမြင်နွမ်းချောင်းလုံးမတော့ချမ်းသာချောင်းဖြစ်မလားဆင်းရဲချောင်းဖြစ်မလားအိုးဒါကြောင့်ဘာသစ္စာလဲကြည့်ပါကြည့်ပါဘာသစ္စာလဲကဲသမုဒိယသစ္စာချမ်းသာချောင်းလားဆင်းရဲချောင်းလားဘယ်တော့ငါလွတ်ခဲ့တာတော့အတိတ်တုန်းကတစ်ချိန်နဲ့လွတ်ခဲ့တာလားအချိန်ချင်းလားအချင်းချင်းအဖမှာအထက်ထမဟုတ်ပါလေတော့အလွာလူသမီးအကျိုးလားအကြောင်းလားဘယ်ကာလကလုတ်ခဲ့တာလဲဘုသူကောင်းဆောင်လုတ်တာလဲဝိပဏပါပေါင်းလုတ်တာလဲနှစ်ပါဝိပဏပါတော့ဘာဝတ်နဲ့ဘာဝတ်တော့ရှင်းမလားရေဒါကြောင့်ကိလေသာဝတ်နဲ့ကာမဝတ်ကိလေသာဝတ်ကဘယ်နှပါလဲသုံးပါဘုသူတွေလဲအဝိဇ္ဇာတဏှာဥပါဒံကာမဝကဘယ်နှပါတော့နှစ်ပါဘုရားပြတော့သင်္ကာရနဲ့ကာမဘဝရှိလိုက်တော့အတိတ်ကြောင့်ချင်းရဘယ်နှပါတော့၅ပါးအတိတ်ကြောင့်ချင်းရဘယ်နှပါတော့ပေါင်းပြောပါလေတော့အဝိဇ္ဇာ
Sinkara Dhanna Umarambhava Oh, did you say that? Yes. When did you say that? Yes. When did you say that? Yes. When did you say that? Kamaga Lop Panglaito Lop Nyinga Yogurua Piu Yenna Lodala O Yenna Lodala ก็เลยโอนาเตโกตวายงานนําเลุละลุนิดล่ะเอ้อะดองาเปอายุกามกุงท้อจินลุโลจินลุยาจินลุสู่တော့มาลุนิดะอลุมันตะเหมฉันตาจองตาซินเยจองล่ะเอ้บาเตสสาบัวတော့พระยากะละงาเปอายุกามกุงโหปงติบัวสุตองเนี่ยลั้นโกไล่ลุเปอตะล่ะช่องลุเปอตะล่ะยอสายังกาเมตุกัมมาทุกขังลีกานุโยโก จังหีนอลาบิยะงากาเมตุกัมมาทุกขังลีกานุโยโกโหปงติบวะตองตะปิสุปันสีวายิตะฉินเนอันตระเกญญินเนยารุโตจินเนหละเยอะลุงาเปอายุกามกุงโลจินเนอาตาสันดะริโหปงติบวะขันธ์ซาสินสันธ์ซาจินเนอาตาสันดะริเนลุ่นิดาหาบาวะเนบาวะปองลุ่ดาเล ဟုတ်တယ်လေကာမေသူငါပြအာယုံကာမဂုဏ်ဘောနိုင်ကာမတုခံလီကခံစားစံစားလို့တဲ့နှုတ်ရောကအကျင်းဟုတ်လားယေငါနဲ့အာယုံကာမဂုဏ်ခံစားခြင်းနဲ့အကျင့်မျိုးကိုနာသိဝိတ္တပါမလုံးစားမနဲ့ကွာတဲ့အဲ့ဒီအလုံးမျိုးဟာကြီးတဲ့ဟီနောတဲ့ဘာလဲဟီနောဟိနဆိုတာယုံညံ့နေတယ်ဗျဟိနဆိုဘာလဲအဲ့ဒါလူယုတ်မာတွေလုတ်တဲ့အလုံးတဲ့ယုံညံ့တဲ့လူတွေလုတ်တဲ့အလုံးတဲ့မလိမ္မာတဲ့လူတွေလုတ်တ
ာသူသားငယ်နှစ်ချီတွဲလောင်းဘုမတိဘာမတိကလေးတွေလုတ်တဲ့အလုံးတဲ့ယောဂီတို့ကကလေးတွေလားလူကြီးတွေလားအခုတော့လူကြီးပြဘုရားရှိရောက်မှတငယ်ပြန်တာလုတ်ပြီဘုရားရှိရောက်တယ်တခါတည်းပဲလုတ်လိုက်ပြီအသက်60ပြည့်တဲ့ပုဂ္ဂိုလ်ကလည်းဟာတကယ်သွားတာပဲဘုရားရှိဘီရင်ဆရာပါဇက်လမ်းဆုံးဟမ်ဟာရေလိုအေးလိုပန်းလို့ပြတာတတန်းရရှေ့ရအောင်လို့ဖះကိုတောက်တော်ရေဒါတခါလည်းပဲရေတက်ပေးရမယ်အသက်60တော့ခွက်ပေါင်း60ခွက်ပေါင်းဘယ်လောက်လဲခွက်ပေါင်း60ပူတော်ရမယ်တခါလည်းပဲပြာတို့လားပြည်ကြီးဘယ်နေကြီးတော့အဲ့ဒါပြာတို့လားပြည်ဖះခေါင်းဘောက်ကနေခွက်ပေါင်း60နဲ့လောင်းတာအောက်ကဖះနှကောင်းကိုပြာနေပြီဟာကို့ပြာတို့လားရေတစ်ခွက်နဲ့ပဲကြိုက်လားရေရေပြောဖះကြတော့သွားပြီးတော့စဉ်းစားကြည့်ပြပတ်စီလန်းတာပဲဖះရည်ပြင်းညက်ပတ်နေတာပဲသနတ်ရှင်းရှင်းကိုမရှိတော့ဘူးကဲရည်ညည်နေချော်လဲမအောင်ကြောက်ရတယ်မဲတုံးတာပဲပြီးတော့ရင်းမြန်မှာစဉ်းစားတော့ရည်ညည်နေအဲ့ဒါတွေကအကုသိုလ်တွေပါလားလို့သူသိရလားရေမသိအောင်ပုံနာတာကဒါလုံးမတယ်ငါအသက်ရှိမှဆိုတော့မှตายရနေတာကဒါကိုမရမနေဆွဲလဲဆွဲဆွဲလဲပြုတ်လို့နေတာကတော့ဆရာကောင်းလိုက်တာဗျာ gain ဘာဝက်လဲကိလေသာဗောဘာဝက်လဲလက်တွေပြုတ်လုံနေတာကကာမဗောလက်တွေပြုတ်လုံနေတာကဘာဝက်နဲ့ဘာဝက်ပေါင်းတာလဲအင်းပြီးတဲ့အခါကျဘုရားကိုတတ်စိတ်မိပူဇော်ရမယ်ဆိုတော့မှအမလေးဖျောင်းနိုင်အတိုင်60အမွေးတိုင်အတိုင်60နဲ့ဂန္ဓကုရီကျင်းချင်းကလေးတည်းမှာကိုနေနေနဲ့ကြိုက်တဲ့ဘုရားကိုသွားတာဦးဗျဟမ်ဟာတခါလဲတောက်ကြတယ်လေတောက်ကြဘုရားရှိပဲသွားတော့ဟိုကစနေတို့တနင်္ဂနွေတနင်္လာတို့ဘုရားတွေဘုရားလုတ်ကမမှတ်တာသူကလဲကော့လန်ကော့လန်ကော့လန်နဲ့ရံဖြစ်ထားတဲ့အတိုင်းပဲကျန်တဲ့ဘုရားများသူနဲ့ရံဖြစ်ထားတဲ့အတိုင်းပဲဂရုကိုမဆိုင်တာဟောသူနည်းနဲ့ကြိုက်တဲ့ဘုရားရှိကြမှာသွားရတော့မှတက်ကြင်လေးလုံတော့မှအဲ့ဒါလွတ်ချန်လို့တော့တာပဲဟမ်ဖျောင်းနိုင်ထွန်းလိုက်တာအတိုင်ပေါင်း60တပေါင်းလားပြည်ကြီးကဲတပေါင်းလားပြည်ကြီးထောင်းထွန်းလိုက်တဲ့အမွေးတိုင်ဆိုတာကအတိုင်အမွေးတိုင်ပေါင်း60မုန်းရပါဖရားကိုကြည်ဆန်းဆန်းဖရားမြင့်တော်များကြက်ခိုးတွေဆွဲမဲဒါကြောင့်ကမ္မန်တတ္တိဝိပ္ပစတိတူတော်အကျိုးပေးတာသူတို့ဘာပဲယောဂီတို့မျက်နာတွေကိုလေနှာဟောင်းတွေဘလောက်ပဲဖို့ဖို့ဟမ်နော်နှာဟောင်းတစ်စုံ1000ခွဲပဲဖြစ်1800မှဖြစ်2000ခွဲပဲဖြစ်6000မှဖြစ်3000ခွဲပဲဖြစ်ဘာတွေနဲ့ပဲနှာဟောင်းတွေဘာတွေညာတွေယောဂီတို့အခုခေတ်ပေါ်တဲ့ပစ္စည်းတွေဘလောက်ပဲဖို့ဖို့နောက်ဆုံးမျက်နာတက်လိုက်တော့မှဲ့ချောက်တယ်ကြီးပဲအဲ့ဒါဘာကြောင့်ဖြစ်တာလဲကန်တူအကျိုးပေးဖះရောက်သွားမင်းနဲ့တိုက်ခဲ့တာလေလွန်လွန်ကဲကဲလှုပ်နေတာတရာယူတရာပေါ့တရာနှံ့တရာသာရှိပြီးတော့ဘာမပါတာလဲပညာမပါတာယုံကြည်ပြန်တော့လဲမျက်ကန်းသိစိတ်မကြောက်ယုံကြည်တာ
ဟုတ်လားယေဘေးရင်ဆရာပါဇက်လမ်းဆုံးနာမည်ပေးတာတော့မှဘေးရင်ဆရာပေးတဲ့နာမည်ကွန်ပျူတာနဲ့ဆွဲရတဲ့နာမည်အမလေးဟေးတက်ချက်နန်းနာလုံးနက်ခတ်တရားတို့တွေဘိန်းနေနဲ့ရွေးချယ်ထားတဲ့နာမည်ဟုတ်လားယေအဲ့ဒီနာမည်အဓိကနာမည်ကအဓိကလားလူကအဓိကလားခရီးတစ်ခုသွားရမယ်ဆိုလို့ရှိရင်လောက်ပြီးဒါတွေကတကားတည်းပဲဟိုခရီးတစ်ခုသွားလို့ဘေးရင်ရရတရားတက်စေအင်းအဲ့လက်ပေါ်ပြက်ကလေးလေးကြည့်ပြီးတော့မှဘယ်နေ့ရွေးထွက်တော့ပါလေရကရွေးထွက်အနည်းကင်းအောင်လို့အစင်ပြေအောင်လို့ဘယ်နေ့ရွေးထွက်ဟိုရှိတုန်းကတော့ဓမြတိုက်ရင်လည်းပဲဓမြခေါင်းဆောင်ကပြောဟဲ့ကောင်းနေပြတ်တရာထွက်မတိုက်နဲ့ရဲနဲ့စက်တက်နဲ့တွေ့လိမ့်မယ်ရက်ရစာထွက်တိုက်သဘုံဓမြလည်းဘယ်နေ့ထွက်တိုက်ဒီဘက်ကခီးတဲ့တွေကလည်းဘယ်နေ့ရွေးထွက်ကွက်တီပဲအဲ့ဒါရက်ရစာကကွက်တီပဲဟမ်စဉ်းစားတော့ကဲရေရသာသရာယောဂီတို့ရက်ဆိုးလားရက်ကောင်းလားရက်အဆိုးလားရက်အကောင်းလားအဲ့တော့ရေရသာသာရက်ကောင်းရက်မြတ်လို့အားလုံးကမပြောလားပြောလားရေရသာတံမြာသီးစားမယ်ရက်ကောင်းရက်မြတ်စားရနော်ချိုလိုက်ပါလားချိုလိုက်လေသာမြင်ရှင်နေတဲ့တံမြာကိုတော့ချိုအောင်လုပ်နိုင်သလားပြတ်တရားဟာရက်မြက်လားရက်ဆိုးလားရဲ့အဲ့ဒီထင်းမြက်စားမယ်ချင်လိုက်လीရက်ကောင်းရက်မြက်ကြီးစားတာရက်ဆိုးကြီးစားတာပဲချင်လိုက်ပါလားဒါဖြင့်ချိုတဲ့ထင်းမြက်ကိုလည်းချင်အောင်လုပ်နိုင်ချင်တဲ့တံပြာကိုချိုအောင်လည်းဒါဖြင့်မင်္ဂလာဆောင်တဲ့နေ့ဘယ်နေ့ရွေးဆောင်ဘာလို့တော့ဟင်ဘယ်နဲ့ချိုအောင်လို့လဲလုံးပြီအကုန်မှားကုန်ပြီချူအောင်လို့တယ်လုံးပုံရရစာပြတရာစသည်အပြင်အဲ့ဒီနေ့သွားပြီးတော့မှရွေးချယ်ပြီးတော့မှရရစာနဲ့ရွေးမင်္ဂလာဆောင်အိုအောင်မင်းအောင်ကဲအိုအောင်မင်းအောင်ပေါင်းတော့ရက်မရွေးဘဲနဲ့ဆောင်တဲ့အိမ်တော်တွေလူများရှိသလားယေမရှိဘူးပြရက်အကောင်းကြီးရွေးကြတာပဲဟုတ်လားယေအဲ့တော့ရက်ကောင်းရက်မြတ်ရွေးတိုင်းယောဂတို့ရွေးမြေကြရာတက်ပန်တက်ပက်လုံးနေသွားလို့ရှိသလားယေရှင်ကွဲကွဲကွဲမကွဲရင်တိကွဲကွဲရတာဗျဟုတ်မလားယေစဉ်းစားဗျအိမ်တိုင်းနေထူတော့အိမ်စိောက်ကြတော့အိမ်ခန်းနေဝယ်တော့ဘယ်နေဝယ်ကြလဲလောက်ပြမီဒါလည်းရက်ရစာပဲရက်ရစာဝတော့ဘာဖြစ်လဲလက်ရွှင်နေတဲ့စီဝါဖြစ်တယ်တဲ့ကဲရက်မရွေးတဲ့စောက်တဲ့အိမ်လို့မြန်မာပြည်မှာရှိလားအိမ်နိုင်ချမ်းသာသလားယေသရေရစံနဲ့ဝဆိုင်သလားပြက်တရားနဲ့ဝဆိုင်သလားအရေးဆိုရင်လို့ပြီးတာတွေကဟုတ်လားယေမှတ်ထားပြအဲ့ဒါဥပတကဂုံကြီးပျက်စီးနေတဲ့အတွေးခေါ်တယ်လို့မှတ်ပါဥပတကဂုံကြီးထိုက်သောပုဂ္ဂိုလ်သည်ကောတုဟလိကမင်္ဂလိကကိုမယုံကြည်ရဘူးတဲ့ကောတုဟလိကမင်္ဂလိကဆိုတာကခုနပြောတဲ့ရေရစာပြက်တရားဓာတ်ရိုက်ဓာတ်စင်အင်းအိုင်လက်ဘခနဲ့တွေနဲ့အယုံအကြည်မရှိဘူးတဲ့ငကားအမိလဲ့တာတွေခေါင်းလဲ့တာတွေတကူလုံးလဲ့တာတွေဟုတ်လားယေဟာတကားတဲ့နက်ခတ်တွေတာယာတွေဂျိုးတွေဘိန်းတွေဒါတွေနဲ့ကြည့်ပဲသူဗုဒ္ဓဘာသာတွေရဲ့အုံနောက်ကိုဖောက်စားခံနေရတာအတွေးခေါ်ရအောက်တန်းခက်ချက်ချတွေဖြစ်ကုန်တာကြည်စမ်းဒါတွေကအော်ကိလေသာဝင်တဲ့ကမ္မဝတ်တွေပေါင်းဆက်နေတာပါလားလို့သိရလားယေမသိအောင်ဖုံးလာတာကမသိဘူးနဲ့အဲ့ဒီအလုတ်တွေနဲ့မျောနေတာကအဲ့ဒီအလုတ်တွေမှာဆွဲလန်းနေတာကအလုတ်မတန်ကြောက်ရမှာမကောင်းလားကောင်းလားယေအဲ့ဒါခန္ဓာပေါ်ဘာမရောက်လို့လဲရှင်းမရှင်းလားယေဒါဖြင့်ကုသိုလ်လုတ်ပြန်တာလဲတစ္ဆာတိလုတ်တယ်လားမသိလဲလုတ်တယ်လားမသိတာကကုသိုလ်ပြုလုတ်တာကကဲသားလေးရှိပြီမှာပဲဗျာကဲတသက်နဲ့တကားတကားညံ့ညံ့နုံနုံလွတ်လိုက်ပါလားမဟုတ်ဘူးကလေးပရိက္ခေယဘယ်စီနေမှမသိဘူးဟိုအလုတ်မှတော့ဇေထမင်းကအရင်ဝယ်ရတယ်ဟုတ်တယ်မဟုတ်လားဟုတ်လားရေရဲရဲပြောမဟုတ်လားဟုတ်သလားကလေးတည်းတိရခေကဘာစီနေမှမသိဘူးချစ်တယ်မင်းကအဝင်ဝင်ရတယ်အရင်ဝင်တာ तू ကဟုတ်လားဟင်စဉ်းစားဗျပိုးရောင်ချီတူဆိုရင်တသိန်းခွဲတယ်ဗျပိုးကခက်ရောင်ရောင်မှချီရထူတယ်နော်ပိုးရောင်ချီတူဆိုတသိန်းခွဲတယ်ဗျချီတူပိုးပါအဲချီတူပိုးပါတော့ပိုးရောင်ချီတူပါပဲတူတူပါပဲချီတူပိုးပါဆိုရင်တသိန်းခွဲတယ်ဟုတ်ပိုးနဲ့ချီနဲ့ level လောက်အဆင့်ရှိတယ်ဆိုနှစ်သိန်းခွဲရှိတယ်ဗျ။ဟဲ့ပိုးတူချီအောင်ဆိုပိုးတူချီအောင်ဆိုသုံးသိန်းခွဲရတယ်ဗျ။ဟဲ့ပိုးတူချီတက်ဆိုရင်လေးသိန်းလောက်ရှိတယ်တဲ့။ဟာအရှင်မြတ်
他比如他的力来了花钱如果力来了弄弄给给一弄弄弄吧我的那个模样的都卡位那里我累的那么多你家的马上都拿着差不多了可得就电视上也大概拿到帮着那个拿到这块帮着这拍过来那帮过来那拍帮忙就能瞧都要拿到该是不是不玩的呀我们在乎的对喂我送你一个喂都得过轮了是拿的老片的你过年的别给我了啊路的干嘛把这个啊路的干嘛就在帮来的人那要帮你被谁敢被家把比过年别给我了该我家走外面别给啊嘿嘿外面别给啊哦的困难也在我打呗的路着的来过瘾有多少路压了吗没赔的困难也在呗的家把的理所的嘛过年的我来的等啊你不得骗我也哼八下这谁过个康浪的谁谁咋的呀你不得过骗我也啦该过大的面对楼的等啊叫做啊住身上哈得背的你得背得看太贵对吧咋的过他陪你啊多一嘛来你过来呀现在呢看你个台呢来到我老师的哈里上过来谁都打来陪你啊多看台嘛来现在过大的你别留来留去啊杜里去呗啊你啊个啊杜里比我妈的阳光都阳光大个了得了这个咱们漏不会漏的啦好把这慢慢拿领下人家妈妈都没生了的。他还留了一路去呗。我背着谁啊黑来的黑来的。我那可能哪个人要杀黑了那哪一人没有。朋友的当家人这样嘛脑袋要多加的。啊他看来我那个人要朋友的病他那个零点病的朋友的轮流的呗。现在他呀我的黑来的黑嘛别说他哪有那病过的啊他。我的黑来的老家的黑来的他妈给你个我就来哟。啊好了好了我们没用黑抓的哎老古黑抓的我们的陪陪谁的等哪一个那边关的路大的怎么跟你讲的塞一个你的铁的啊叫做路跑去了东岛呢该我们今天路别了我们把我们压路吧现在呢他说路里家的你修来修的来啊第一个呢咱们家乖的来等你公家的表表表表那个慢的那爱看年里朋友的转来比说的爱看家的嘛提干你的嘛该我啊路的个路马里也在拆下奥索路的个多古拉的呀等你公爱看那毛比哩哼哼身上的塞你歪你跟哪里呢这路路你家的呗我问来塞你歪你的路哦他塞你歪你啊没拆高马的路都跌来没跌来个台湾台湾阿鲁鲁西们的世界哪个马西亚们的虽然哪个我那记得把握的第六大哥干嘛我看第六大哥你能玩叫干嘛的 Hello 放来是别啊妙不啊公路非常啊有个人能够让人爱啊干的别啊妙不的唱片那路亚的不有个人啊路亚干那么大三十亚的人比三亚的有个 U那个阿鲁也表白的我哪里那个阿鲁三个阿鲁也过去了呗阿鲁满大家来阿鲁的三个来地方呗地下来干拉大的表昂手的嘛也不用讨他是身上阳光嘛爱老爷爷才在阿鲁的门老公都阳光那马里修来修来就像他的阿古多里了阿古多里了地下来个有个人路马个有个人白心的妈妈的多阿鲁的嘛我告诉你这个我告诉你这样的嗯这样的话非常的好非常的好的那都可以你给我对那都痛啊那痛到什么那东西啊请那样啊有人陪心那样谁都来了我呀哎呀那样谁说的可能我刚刚的充满对家的东太大呢谢过谢哇哩第二个路路单路标路八路
ဟိုမှာတရဝါတွေကလင်ခွဲမရခွဲဖြစ်တော့မယ်သူ့မှာလည်းသူ့မိသားစုနဲ့ဒုဗျာဟုတ်လားရေလုံနေချပုံတွေကကိုကုသိုလ်ကိုအကြောင်းပြုတော့ဘာတွေဖြစ်တာလဲအာကုသိုလ်ကုသိုလ်တွေဘာရောသစ္စာသိလို့လားမသိလို့လားရေမသိတာကရောလုတ်တာကအဝိဇ္ဇာပစ္စယလုတ်ပြီအလှနေမန္တကြီးကလည်းဟီးလို့စိုင်းကြီးကလည်းတီးလို့ဟမ်အဲ့ကြတော့ချက်ရပြောရတာလဲနည်းမလားများမလားအများကြီးအများကြီးချက်ရတာချက်ရတဲ့ခါကျတော့ဒီဥစ္စကြီးတွေကိုကောင်းကောင်းချက်နိုင်မှုအတွက်ဥစ္စကြီးဘုံမပေးရဘူးလားပေးရပါဘူးဗျာဘာတွေပေးရဟမ်အရဲ့ဟောအဲ့ဒါပဲဥစ္စကြီးတွေကဒီအရဲ့ကိုငါတို့အလူပြီးမှတောက်မှလားညာရင်းချင်းတောက်လားအလူတကာလူမပေးတာကအရေးပဲပေးတာအဖတ်ပါလားဟမ်တကြီးမရှိတော့ရွာစုအမီးမရှိတော့ဒါအမီးမရှာဘူးလားဘယ်ရရှာမလဲဟမ်တန်ငါးကြီးကပ်ပြီးပြလားဟာကောင်းရောဗျာကောင်းရောဟမ်တန်ငါးကြီးကပ်ကောမကပ်ရသေးဘူးဗျာကိုင်အဲ့ဘာဝဲနဲ့ဘာဝဲပေါင်းနေလဲကိုင်တညာလုံးတော့တညာလုံးတော့အလူတကာလို့ရောချိတ်အတဲမင်းနဲ့မိုးလင်းတဲ့အခါကျတော့ဟာတကားတဲ့စိုင်းကြီးကလည်းတီးလို့မနက်ကြီးကလည်းဟီးလို့လာတဲ့ပရိသတ်ကလည်းအောက်မလေးနဲတဲ့ပရိသတ်မှမဟုတ်တော့ဘူးဗျလိုက်လိုက်တာပြီးတော့ပရိသတ်ကြီးကချီးမွမ်းတယ်အောက်မလေးနော်အလူကြီးစီလိုက်တာမှတပောက်လေတဲ့စီလိုက်တာမှဟုတ်တယ်မနက်နောက်ဖေးသွားကြည့်တပောက်တော့ကိုလဲနေလားအလူတကားအလူမတဲပေးလိုက်တဲ့အရက်ပုံးကတပောက်တော့ဘာလို့လဲဒါကြောင့်အဲ့ဒီအလူကိုဘာအလူခေါ်လို့ဆိုတော့တပောက်လေအလူတဲ့မာလူတဲ့အဲ့ဒါဘယ်မှာလွတ်တာလဲတော်မှာတော်မှာတို့ရံကမှာဒီလိုမျိုးလွတ်သလားဟိဟုတ်ပါတယ်ယုံပါတယ်ရှိလဲမရှိဘူးလုံလဲမလုံကြဘူးဒီမှာဟုတ်လားဟိရရက်ဆက်ဆက်ကိုလွတ်တာဗျာကဲစဉ်းစားကြည့်ဗျအဲ့တော့လာသည်မပြိတ္တကလည်းပဲယောဂရေစက်သားကြီးကြီးသလားတွေ့သွားတာဝက်သားကြီးကြီးသလားတွေ့သွားတာကဲဒီလိုစိုင်းနဲ့ဝိုင်းနဲ့ကနားနဲ့လုံနေတဲ့အလူတွေဟာနုညံ့မှလားကြမ်းတမ်းမှလားเออถ้าจําไม่ได้ยอกตัวดีโลอลูอ่ะลุกก้าวไม่ลุกก้าวไม่ลุกก้าวน่ะกูสลุดน่ะบาไม่ติดหรอกบาเลยบาเว้เนี่ยบาวะป้องลุกตาละถ้าเป็นกิเลสตาก็ญินวันจองกรรมะก็กิเลสตาก็กรรมะก็ป้องละสันญินวันจองอลุช้านน่ะจองล่ะเสียจองล่ะเฮ้บาทิศาปွားล่ะเลยเลชิกานะทุกข์ทิศาอมันใดติดหรอกล่ะไม่ติดหรอกล่ะไกวิบากวะแทกบาวจีปอกปวาเลยกิเลสตาวะกิเลสตาวะปอกปวาอีบาวจีเปลี่ยนลงกามวะเลยมาทุบตอกได้บาวะเลยวิบากวะก็ทุกข์ทิศาอมันนั้นติดหรือไม่ติดหรือล่ะไม่ติดได้ด้วยจังมะบาวจีปอกปวาบาวจีเปลี่ยนลงถ้าဖြင့်โยคีธรรมี6ซีมันตกนาจีเนี่ยอจีเฉยๆลงนี่ล่ะบาวะเนี่ยบาวะป้องนี่ล่ะแหละตูลุได้เลยช้านาจังล่ะเสียจังล่ะเอကိုင်းညနေပိုင်းရေသေးချတော့မယ်ဆိုတဲ့အခါကျတန်ငါတွေစုံပြီလားစုံပြီဆိုတဲ့အခါကျတနေကုန်ကြတော့မန္တန်နဲ့ခန္ဓာနာဧကံတန်ငါတွေစုံပြီရေသေးချတော့မယ်တရားနာတော့မယ်ဆိုတဲ့အခါကျလူကငမြောင်းငချောက်လောက်ပဲကျန်တော့တယ်ဟုတ်လားအဲပြီးတဲ့အခါကျဘုန်းကြီးတွေတန်ငါပြန်စုံပြီလားစုံပြီဆိုမှအဲ့မှာနောက်ကနေစပြီးတော့မန္တန်ကဖြစ်ပြီဘုန်းကြီးစုံမှမန္တန်ဖြစ်တာကိုင်းအရေးစုံမှမန္တန်ဖြစ်တာနောက်ကမှတ်တာဘုန်းကြီးတို့ဆိုအဲ့လိုအလှမျိုးလေးပြင့်မယ်ဆိုအရှင်များတို့ဗျာဒီလိုအလှကိုအလှကံကြွတော်မူပါဗျာမန္တဖြက်ကလေးပါကူပေးပါဗျာအောက်ကထဲ့ရိုက်လိုက်နော်ဘုန်းကြီးတွေကရောင်းကြိုက်ကြွကြမယ်ကဲသူတော်လူကြုံတဲ့လူပါတယ်ကြမှာများကြီးဒီတိုင်းမဟုတ်လားဟုတ်လားရေအရေးကြုံတာလုပ်ပြီဗျအဲ့ကြတော့ဟာတကားတဲ့ကဲဟိုကျောင်းကျောင်းကနေကျောင်းမှာဟိုရေသက်ချအောင်ရှေ့ကြွရှေ့ကြွဆိုအမေကျောင်းကတွဲလာလားဒီရည်ရည်နဲ့ဟင်အလှနေကြီးဘာလုပ်ထားရလဲပောက်ထားရပောက်ထားတာဗျဟင်လှူတာကကုလို့တောက်တာကကုတရေပါရောရှေ့ရောက်တဲ့အခါကဲအလှတကနဲ့အလှမရေသက်ချက်မဲ့နိဗ္ဗာန်အာယုံပြုနိဗ္ဗာန်အာယုံပြုလဲဆိုတာအရေးကြမှာအလှတကနဲ့အလှမစိုက်ကနေစိုက်ကနေနေတာပဲနိဗ္ဗာန်အာယုံပြုတာနိဗ္ဗာန်အာယုံပြုတာလေစိုက်ကနေစိုက်ကနေဘာလုပ်တာနိုင်နေတာကဲတနေကုန်ကဲနခန်းနဖက်နရွက်ချိတ်မတက်ပြုံးပြော်ခဲ့တဲ့မြန်ရေသက်ချမှတခါတည်းကတံမြတ်ပြီးအချမ်းလိုက်ငုံထားတယ်လို့ပဲမျက်နှာကစပလိမျက်နှာဖြစ်နေပြီတနေ့ကိုဤဆောင်နေပြီလေဗျာကဲစဉ်းစားအထီးကနဲ့တံမြတ်မကွဲပြားတာဘုဒ္ဓမာတာလောကဘလောက်တနာပြာကောင်းနေမှတော့
အဲ့ဒါအလှူမတက်မမြင်မြရှုံးပတ်တင်ပြီးပွဲကဲလွတ်သမျှဒုက္ခရယ်ဗျငွေကုန်လူပန်းဟာဘာမသိလို့ဒါကြောင့်အနုမောဒနာတရားဆိုတာလူနည်းတင်ပေးတာဗျအနုမောဒနာတရားဆိုတာလူနည်းတင်ပေးတာပြိဿသမုပ္ပါဒတရားဆိုတာဒိဋ္ဌိဖြုတ်တာဗျပြိဿသမုပ္ပါဒတရားဝိပဿနာတရားဆိုတာသိနည်းတင်တာဗျဝိပဿနာတရားဆိုတာသစ္စာတရားဆိုတာနိဗ္ဗာန်ငြိမ်းအေးချမ်းတင်တာဗျသစ္စာတရားဘာလဲအေးနိဗ္ဗာန်တည်းဥတော်ငြိမ်းအေးချမ်းတော့လူခေါ်ပေးတာတင်ပေးတာလို့မှန်ရှင်းလားရှင်းအားလုံးသဘောကျရလားဟိုမှာကြည့်တခါတဲ့ကဲရေးသက်ချတော့မယ်ဆိုတဲ့အခါကျတော့ဟောရေးသက်ချပြီရေးသက်ကြတော့ငိုက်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 နဲ့ရေးသက်ချရောရေးသက်ချပြီးသွားတဲ့အခါကျတော့ကဲသူတို့ငားရတဲ့စိုင်းကြီးကပြောမတူလားတီးမလားတီးတာပေါ့ဒီလူလုံးနေတဲ့အလူတွေကတစ္ဆာတိလောက်တလားမတိပဲလောက်တလားကြီးကဲသုံးနာလားဖြုံးနာလားကဲဘုန်းကြီးလူတာကနည်းနည်းဖြုံးနာကဒါကြောင့်မလို့ဒီအလူကိုသူငားရတဲ့စိုင်းကြီးကဩဘာမပေးဘူးလားပေးမလားအဲ့တော့စိုင်းဝိုင်းထဲမှာအရင်ဆုံးကိုက်ရေးသက်ချပြီးတော့ဘာကစတီးတော့ပြောပြောဘာစတီးတော့ပြောပါဗျာကိုက်ပြောရတီးပြီးထွက်လာတဲ့အတန်ကနားထောင်ကြည့်ဖြုံဖြုံဖြုံပြက်ပြက်ပြုံအောင်ဖြုံဆက်နေဒီအလူကဘာအလူလဲမတော့ပြုတ်ပြုတ်ဖြုံအလူဘာအလူလဲလာတဲ့ပရိသတ်ကချက်သားကြီးကြီးတလောက်တွေ့သွားတာပဲဝတ်သားကြီးကြီးတလောက်တွေ့သွားတာကုတ်အောင်သာတွေ့သွားတယ်အလူတကအလူမလို့တစ္ဆာသိအောင်ဟောသလားဘယ်တယောက်ကမှမပြောသွားဘူးဟမ်အာဝမ်းသာပါဗျာကျေးဇူးတင်ပါဗျာကျေးဇူးတင်ဝမ်းသာပါစားတာကြီးကိုတစ္ဆာသိအောင်တယောက်မှဟောမတော်အောင်အဲ့တော့စိုင်းဝိုင်းထဲမှာနှဲကမပါဘူးလားအနှဲကကျွန်တော်လည်းမှုတ်တက်ပါတယ်တဲ့ကျော်လည်းမှုတ်အောင်မယ်နှဲကထွက်လာတဲ့အတန်ကနားတောင်ကြည့်တွေ့တွေ့တွေ့တက်တက်ပြောင်းအောင်တွေ့ကဲအကုန်တွေ့သွားတာပဲဟုတ်ကဲ့ဒီလိုယောဂတွေတာတဖာတငါးတအရက်ပုံးထောင်စိုင်းဝိုင်းနဲ့လှူတဲ့လူကနူးညံ့တဲ့လူလားကြမ်းတမ်းတဲ့လူလားကဲစိုင်းဝိုင်းကမှလက်ကွင်းကြီးရှိလားရှိလားကဲသူကလည်းတီးလိုက်ပြီကြမ်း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 ချင်ရာတွေကြမ်းအိမ်ငေါ်ရာကောပေါင်ပြီးကြမ်းနရွက်နကကလေးဖြုတ်ပြီးကြမ်းအကျွေးတီအောင်ကြမ်းချမ်းချမ်းချမ်းဆိုင်ဝမ်းကမနှဲမပါဘူးလားနှဲလဲပါတယ်လက်ကွင်းလဲပါတယ်စီးနေဝါလေးရောဟာစီးနေဝါလေးကျွန်တော်ကငယ်မဲ့အထင်နဲ့ကျွန်တော်လည်းပြီးတတ်ပါတယ်အမှန်တော့ထွက်လာရမယ့်အတန်ကတုံချွန်းတုံချွန်းထွက်ရမှာအခုတော့တက်တာမသိတဲ့ချမ်းချမ်းတန်းလူတဲ့လူကိုตุ๊ซีเนวาก็อาเป้ไล่ตาตုံจวนตုံจวนมาทะเบนกုံกวกုံกวบาได้แหกုံกวกုံกวปัญญาบิกုံดาสิกုံนาเป้อัพพะติเนရှင်းมั้ยเหมซินซากุตุตะเป้งเยตะเป้ตาหึตะตะตะคางเยเสียลุยวาอลุบวยเลดี้สรบยายะตะตะตะเนตะคางเยเสียลุยวาพยาบวยလေစတော်ပြိုင်ဆက်ဆက်တာမဟုတ်လားဟုတ်လားဟိစဉ်းစားဗျကုသိုလ်လိုလိုဘာလိုလိုနဲ့အပုအလုတ်တင်နဲ့အချိန်မကုန်လားကုန်လားဟိအဲ့ဒါကုသိုလ်ထဲမှာဘာရောတာလဲကုသိုလ်ထဲမှာဘာရောတာလဲဘာမသိလို့ပါလဲသစ္စာမသိတာကပြုံးပြုံးကြီးလုံနေတာကအာဒီအလုတ်ကဆွဲဆွဲလန်းလန်းဖြစ်နေတာကဟိုမလုရမနေနိုင်ဆွဲလန်းပြီးတော့ပြုလို့ဆွဲနေတာကကာမဘောကဘာဝဲနဲ့ဘာဝဲပေါင်းလို့ကိလေသာဝနကမ္မဝါဆန္ဒကြောင့်လားဆင်းရဲကြောင့်လားဘာတစ္ဆာလဲတန္တရာပြတ်ကြောင့်လားတန္တရာလဲကြောင့်လားဟဲ့ဒါဖြင့်ဒီဒါနတခြားလားဝတ္တဒါနလားဝတ္တဒါနဆိုတာဝတ်လဲကြောင့်အလိုဘာလဲကြောင့်အလိုလဲဟမ်အတိတ်ကကိလေသာဝကမ္မဝါကြောင့်အခုဘာဝကြီးရလဲရှင်းမလားဟဲ့ဒါဖြင့်ယောဂတို့ဘုရားအတိတ်ကဉာဏ်အလုံးနဲ့အချိန်ကုန်တယ်လားကံအလုံးနဲ့အချိန်ကုန်တယ်လားအချိန်ကုန်နေစားသိတဲ့ကျွန်တော်သင်္ကာရမှာဘာလို့ပြတာတော့ဝိုင်းကြကဲသစ္စာမသိမှုနဲ့အချိန်ကုန်နေစားသိတဲ့ကျွန်တော်အဝိဇ္ဇာမှာဘာလို့ပြရတော့ဝိုင်းပြတာရှင်းလားရှင်းလားဟဲ့အဲ့တော့အဝိဇ္ဇာသင်္ကာရခေါင်းဆောင်လို့ကိရတဝနဲ့ကမ္မဝမြင်နွမ်းကြောင့်တွေလုတ်ခဲလို့ကမ္မပစ္စယောဝိပါကပစ္စယောရှင်းလားဟဲ့ကမ္မဝလုတ်ရင်ဘာဝတ်ရမလဲကုသိုလ်တွေဘာရောတာလဲ
ဒါကြောင့်ပုရိမာပုရိမာကုသလဓမ္မပစ္စည်းမနပစ္စည်းမနအကုသလနဓမ္မနကေတင်စီဥပနိတယပစ္စေနပစ္စယောကြားဘူးလားနော်ပုရိမာပုရိမာရှေ့ရှေ့ကုသလနဓမ္မနတားရှိမှုတမိနာတရွှေချောင်းကြီးဆောက်ရွှေပြားကြီးတည်တည်ဥတော်ကုသိုလ်ကိုအကြောင်းပြု၍ပစ္စည်းမနပစ္စည်းမနကုသိုလ်ပြုပြီးနောက်ကလ၌အကုသလနဓမ္မနသစ္စာမသိတဲ့အဝိဇ္ဇာဘုံဘဝလိုချင်တဲ့တဏှာငါလုံငါရမှာမဆွဲလန်းတဲ့ကိလေသာဝတ်ပြီးဥတော်အကုသိုလ်တရားတို့သည်ကေတင်စီတစ္ဆာမသိတဲ့အချို့အချို့သောပုဂ္ဂိုလ်တို့တန်တန်၌ဥပနိတယရှေ့ကသားရှင်မှုတမိနတကုသိုလ်ကိုအကြောင်းပြု၍နောက်ကအကုသိုလ်တို့သည်ဥပ္ပစ္စတိဖြစ်ပေါ်၍လာခဲ့၏ရှင်းလားရေရှေ့ကကုသိုလ်ကိုမပြီးနောက်ကဘာတွေဖြစ်တာလဲဘာဝနဲ့ဘာဝပေါင်းလို့ဘာမသိလို့ပါလဲအဲ့တော့အတိတ်ကကိလေသာဝနဲ့ကာမဝပေါင်းလို့ကတော့အခုဘာဝကြီးရတာလဲအချို့ဝကြီးမရဘူးလားအဲ့တော့ဒီတရားကိုယောဂိတို့ဘုန်းကြီးတို့ဒီသစ္စာတရားမနာဘူးတော့ပါဘူးဆိုသိအောင်မလားယေဝိပါကဝဒုက္ခသစ္စာမှမသိမသိတာကမသိပဲခင်တာကဆွဲလန်းတာကအဲမဟုတ်တဲ့ဘယုဒ္ဓကအလို့တွေပြန်လုတာကကဲဝိပါကဝတကဘာဝကြီးပေါက်ပွားဘာဝကြီးပြန်လုကမ္မဝတ်ပြန်လုအနာကဘာဝကြီးပြန်ရဒီဆရာကောင်းတမောကောင်းရှိတာတောင်မှမသိဘူးဆိုနောက်ခန္ဓာရရင်ကိုယ်ကိုဒီလိုဟောပေးမဲ့ဆရာကောင်းတမားကောင်းနဲ့တွေ့လက်အောင်မလို့ပြောလို့ရမလားမရဘူးမင်းကသိအောင်မလားရေမသိဝိပါကဝတကဘာဝကြီးပြန်ပွားဘာဝကြီးပြန်လို့ဘာဝကြီးပြန်ရသိအောင်မလားမသိရင်ဘာဝကြီးပြန်ပွားဘာဝကြီးပြန်လို့ဘာဝကြီးပြန်ရသိအောင်မလားသိတော့လေမောလာပြီမောလာပြီဝိပါကဝရလိုက်ကိလေသာဝပွားလိုက်ကာမဝလုံးလိုက်ဝိပါကဝရလိုက်ကိလေသာဝဝလုံးကာမဝလုံးလိုက်ဝိပါကဝရလိုက်ကိလေသာဝပွားလိုက်ကာမဝလုံးလိုက်ဝိပါကဝရလိုက်မလို့မောတာနော်ဟုတ်ဘုပ္ပနမလဲနာလဲဘုပ္ပနမလဲနာလဲဒါကြောင့်ဝတ္တဆိုတာလုံးလဲလိုက်ခြင်းဟဲ့ဝတ္တဆိုတာဗာလဲဟဲ့ဝတ္တနမလဲနာလဲဝတ္တနမလဲနာလဲဘာမသိလို့လဲဆက်ပြီးယောဂီတို့ဘုန်းကြီးတို့ကလှူတဲ့ဆိုတာဝတ်လဲခြင်းလားဝတ်လွတ်ခြင်းလားကဲဝက်ကချက်ချင်တယ်ဆိုခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲကဲခန္ဓာညာရောက်အောင်လုပ်တော့ခန္ဓာဝိပါကဝတ်ဒီနှိမ့်တိုင်းနေတိုင်းဘာလုခံရလဲနှိမ့်ဆက်ခံဘာလုခံရလဲအနှိမ့်ဆက်ခံရလို့ချမ်းသာလားဆင်းရဲလားအဲ့နှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့သိလို့ရှိရင်တစ္ဆညာလည်းမပါဘူးလားတစ္ဆညာလည်းမပါဘူးလားအဲ့ကြတော့ဒီလက်ရှိခန္ဓာဝိပါကဝတ်ဒုက္ခတစ္ဆဖြစ်ပျက်ကြီးကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုက်တန်တယ်ကိုယ်တိုင်သိသည်ဖြစ်ပါ၍ကိုယ်တိုင်ကြတော့နောက်ခန္ဓာဝိပါကဝဒုက္ခသစ္စာဖြစ်ပျက်ခြင်းကိုမလို့ခြင်းတော့မရခြင်းတော့ညံ့ဆိုတခြားလားကတ္တညံ့လားရဲ့ညံ့ဘယ်နှပါလဲဘုသူ့ကိုမှုပြီးရရလဲအနိစ္စခံရတာခန္ဓာဖြစ်ပျက်ပါသစ္စာသိတဲ့ညံ့ကသိတာမသိတဲ့အဝိဇ္ဇာဘုံဘဝလို့ခြင်းနဲ့တဏ္ဏဆက်လန်းနဲ့အဝိဇ္ဇာတဏ္ဏဥပါဒံချုပ်တာတိဘာဝတ်သေးတာလဲကိလေသာဝကိလေသာဝမှချုပ်ပေါ့ယောဂိတို့ရေရမ်းလို့မယ်ဆိုတော့ကာမဝတ်တွေလာအောင်မလားဒါပေမဲ့ကိလေသာဝနဲ့ကာမဝတ်ချုပ်ရတာဘာတစ္ဆာသေးတာလဲဟဲ့သမုဒိယတစ္ဆာမှချုပ်ပေါ့နောင်ဝိပါကဝတ်ရစရာလုံအောင်မလားနောင်ဝိပါကဝတ်တွေရချုပ်ရညင်ရတင်းရကဘာတစ္ဆာလဲတစ္ဆာဘယ်နှချက်ပါလဲအဲ့တော့တစ္ဆာလေးချက်ဆိုင်တော့ယောဂိတို့ဝတ်ကလဲမလားဝတ်ကထွက်မလားဟဲ့ကဝက်ကထွက်မယ်ဆိုတော့သိစေချင်တဲ့အတွက်ဒီမှာမြားလေးကကြည့်လားဒီမှာတော့မြားတွေ့လားမြားကဒီမှာတွေ့လားတွေ့လားတွေ့လားခန္ဓာကဖြစ်ပြက်ရှုတဲ့ညာကဟောမက်ကဒီမှာဝင်ဘူးလားဒီမှာလေဩနှိမ့်ဆက်ပြမီနှိမ့်ဆက်ပြမီနှိမ့်ဆက်ပြမီဟဲ့လားရေလူစဲချိန်ကကိုခန္ဓာညာဝါစုဆိုင်ဆွဲညာမကွတ်လျင်တဏှာဝင်ရလျင်ဒုက္ခပဲခန္ဓာပြက်ကွက်ဒုက္ခဆက်ဖြစ်ပြက်ရှုညာတွဲကဲခေရရန်ကျင်နာပြန်ဒုက္ခပြသမြဲတဲ့ဒါရီကကျေးဇူးရှိမုဂ္ဂဆောပြရဲ့အဆုံးမတွေနော်အဲ့တော့နှစ်ဆက်ပြမီနှစ်ဆက်ပြမီနှစ်ဆက်ပြမီနှစ်ဆက်ခန္ဓာတခြားလားခန္ဓာလားနှစ်ဆက်ပြမီလို့တိလိုက်တာကညံဘယ်သူလဲဟေ့ညံကဒီညံကနေဖြတ်ချလိုက်တော့ယောဂိတို့ရဲ့ဟိုပုံဒီဘဝလိုချင်တဲ့တဏှာလာအောင်မလားဆွဲလိုက်တဲ့ဥပါဒံခန္ဓာပေါ်ဘာရောက်လို့ညံရောက်တော့မရောက်အောင်ဖုံးထားတဲ့အဝိဇ္ဇာပေါ်ခွင့်ရအောင်မလားဘာဝတ်သေးတာလဲကိလေသာဝမှာတေဘောကာမဘောလာအောင်မလားအဲ့ဒါကိလေသာဝနဲ့ကာမဘောကမထွက်လားထွက်လားရဲ့အဲ့လိုထွက်မြောက်ကြောင်းမလို့ခါဒီကာမဘောမှာဘာလို့ပြတာရဲ့ဟာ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 ဓမ္မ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 ဘောကြလားရဲ့ဘာလို့ပြတာရဲ့ဟာထားတာကထွက်ဖို့ဟာထားတာကတခြားကထွက်မလားတန္တရာဒုက္ခကထွက်မလားဒီအများကြီးတွေ့လားရဲ့ဒါကြောင့်ဝတ်လွတ်ကြောင်းမြားပြ
把路叫面嘞，今年要对的啦哎，哎，大家我来叫面的啊，大家把来叫嘞。阿德湾呢，他没把当，为啥他我这里咋的？阿德湾面一样，行啊行啦哎，大家我出叫面的，行不啦哎？不是看那不白要么嘞？哎，看那鸟到给到我干嘛？我们收啦，给给你到我干嘛？我叫到咱这那个来嘛啦，脱嘛啦哎。咱这脱尿过来，都罗讲，伊拉那阿里亚人收啦。哎，路特斯拉对了，不过就在哈里干嘛不啊？把路边拉了，哈边了，哈路派人脱，拉路派人落，哈里拉的你们的呢？哦，都都呗，哈路派到脱，拉路派到，别个脱尿过来，别个落尿过来。哎，咱这地里头我干嘛我干落尿嘛了？尾巴干我干嘛脱了脱尿啦？哎，那个脱尿是我内看嘛，给他路口那呗，行不啦？哎，咱这有几多这个干嘛不干嘛？玩别玩他呀么啦？哈他呀么啦？哈他嘛吧别啊！妈牛们，妈牛们，这啥地里不够多？哈他，这啥地里不够多？玩不啦？行不啦？哎，好像有几多玩呀么啦？哈他么啦？对家啦？他也是这么有不着的呢？今天他们呢干嘛嘛？出到尾巴搞我呀？我们来。在尾巴搞我的臭眼睛啊对呀把这啥嘞这啥么的吃嘞你来说我干嘛臭了臭么啦在我脱去看那娘样露露我别昂就咱们阿斗家把路带着人来那一四段路到家昂素的呀